Kamiro Taro Tansino Winino I Namaro Miani Ami Piadikini Tinuni Shiva Si Chilazado Niko Monoma Pando Diniha Sanwari La Toye Tenela Nipchipari Tekin Zuye Tansino Namaro Pueni Lipchipari Dinima Janayame Atabino Kuba Dogaro Shima De U Kanjili Kange Sanima Sakon Dapan Nasatoma Nasangati Pashu Janayama Chibari Nogoba Dogo Na Yu Taushu Javasu Johan Pansi Chonon Kanya Chango Jesu Di Jaro Muli Galilea Nedo Bian Jua Dwaro Mui Kuro Di Nazrem Yuma Trakwa Yue Sibulone Nabdali Nese Pinle Kanjirun Shido Kapana o miu do doa yue tren tong do mu yi. Ie chao ya di ga, Prophet Isaiah ho ta je bie so yam chidri. Ho ta je mu ga, Sibulon ni, Naphtali ne shi, Pin le gan chi de shao nai legao, Joram ni de pa gan nai legao, Lu miu charo ni tan ya Galilea ne nai legao, Mao mai tuin shi ni do lu lu di, Ji zwa do alingo miya ja pi. เตเมนายงัยยัยตวยณีทันจาดอตรุอปอตุอะลินอปอทุ่นเลบีหุยเยผิดตรีโทเฉยมาซะยวยเยซูกานองดายาจาลอก้องเกนายงันดอดีนีลาบีหุเมษุเลเตยารอโกสะติ่นฮ้อจาเลอีโกรอดีกาลิเลียเนตะขวินลงดูเล่เลกาตรุอีเตียเสียมะนายโซมะตนเตนเลนายงันดอนี่ไซนดอเอวังกะลีตรีงางโก ဟောပြောရွေသူတို့တွင်ဆွဲကပ်နေသောအနာရောဂါအမျိုးမျိုးတို့ကိုလည်းပျောက်ကင်းစေတော်မူ၏။ကိုရောဤသတင်းတော်သည်စီးရီးယားပြည်တစ်ပြည်လုံးသို့ပြန့်နှံ့ကျော်စောသဖြင့်လူတို့သည်အမျိုးမျိုးသောရောဂါဝေဒနာဆွဲကပ်သူရှိသည်များနှင့်နှက်ဆိုးစီးသူများဝယ်ယူနာဆွဲသူများလက်ချေသေးသူများကိုအထံတော်သို့ခေါ်ဆောင်ခဲ့ကြရာကိုရောသည်ထိုသူတို့ကိုရောဂါပျောက်ကင်းစေတော်မူ၏။ ထိုကာကာလီလီယာနှင့်ဒီကာပိုလိနှင့်ဂျေရုရှလင်မြို့ဂျူရီယာပြည်နှင့်ဂျော်ရန်မြစ်တစ်ဖက်ကမ်းမှမြားစွာသောလူအုပ်စုဝေတို့သည်ကိုရောဤနောက်သို့လိုက်ကြလေ၏။ဤဒီကယေရှုခရစ်တော်သခင်၏မုံမြတ်သောဧဝံဂေလိတရားတော်ပေကြီး။ချစ်လာစွာသောညီကိုမွန်မပေါင်းတို့ယောဟန်ဗတ္တိစံအဖန်းစီခံရပြီးတဲ့နောက်မှာယေရှုခရစ်တော်သခင်အား မိမိရဲ့နေရင်မြို့နာဇရက်မြို့လေးကိုစွန့်ခွာပြီးတဲ့နောက်ဆေဗူလုန်နဲ့နပ်တာလီနေဆက်ပင်လေကမ်းခြေတွင်ရှိသောကာဖာနာအုံမြို့ကိုသွားပြီးတဲ့နောက်တရင်သုံးခဲ့ပါတယ်။ပင်လေကမ်းခြေဆိုတာကတော့ဂါလိလေယာပင်လေကိုဆိုလိုတာဖြစ်ပါတယ်။ဂါလိလေယာပင်လေရဲ့ကန်နဖူးပေါ်လေးမှာကာဖာနာအုံမြို့ကလေးတည်ရှိနေတာဖြစ်ပါတယ်။ဧဝံဂေလိကျမ်းလေးဆောင်မှာဖတ်ကြည့်မယ်ဆိုရင် သခင်ခရစ်တော်ရဲ့အသက်တော်စဉ်မှာသခင်ဖျားသွားလာနေထိုင်ခဲ့တဲ့နေရာဟောပြောခဲ့တဲ့နေရာကုသခြင်းနဲ့ပြုလုပ်ခဲ့တဲ့နေရာတော်တော်များများဟာကပ်ဖာနာအုံအနီးတစ်ဝိုက်မှာပဲဖြစ်ခဲ့တာများပါတယ်။တမန်တော်ကြီးတို့ကိုမိမိနောက်လိုက်ဖို့အတွက်ဖိတ်ခေါ်ခဲ့တာလေကပ်ဖာနာအုံမြို့အနီးမှာရှိတဲ့ဂါလိလိယာကမ်းခြေမှာပဲဖိတ်ခေါ်ခဲ့တာဖြစ်ပါတယ်။ယခုလက်ရှိအချိန်မှာ ကဖာနာအုံမြို့လို့ခေါ်တဲ့နေရာကိုသွားကြည့်မယ်ဆိုရင်အဲ့ဒီမြို့အထဲမှာတမန်တော်ကြီးရှင်ပေထရုရဲ့အိမ်တည်ရှိနေတာကိုတွေ့ကြရမှာဖြစ်ပါတယ်။ဒီနေရာမှာပြောချင်တာကကဖာနာအုံမြို့ဆိုတာကသခင်ခရစ်တော်တရားဒေသနာတွေကိုစတင်ဟောကြားခဲ့တဲ့နေရာဖြစ်သလိုကိုရောဖျားရဲ့ဘဝတတအချိန်တော်တော်များများဟာလည်းကဖာနာအုံမြို့နဲ့အဲ့ဒီမြို့ရဲ့အနီးအနားမှာရှိတဲ့ ကမ်းခြေတွေမှာပဲသွာလာလှုပ်ရှားခဲ့တဲ့တရားဒေသနာတွေဟောကြားခဲ့တဲ့ကုသခြင်းတွေပြုလုပ်ပေးခဲ့တာဖြစ်ပါတယ်။ယခုလိုဖြစ်ပျက်ခဲ့တာဟာပရောဖက်ဟေရှာယဟောထားတဲ့ဟောကြားချက်တွေပြည့်စုံမဲ့အကြောင်းဖြစ်ပါတယ်။ပရောဖက်ဟေရှာယဟောထားတာကတော့ဇေဘလုန်နဲ့နပ်တာလီနယ်မှာရှိတဲ့ဂါလိလိယာပင်လယ်ကမ်းခြေတစ်ချောင်းနဲ့ဂျော်ဒန်မြစ်ရဲ့တစ်ဖက်ကမ်းမှာရှိတဲ့လူမျိုးတွေနောက
Mau mai ma shi de lu de ha, chi so a lo ling go, ni a li me. Te me e ma, ni ta ni de du de po ma, a lin po ton li bi so de, ho cha che pi pa de. Di ni a ma, Prophet Hishaya pyo ge de, a lin so de za ga long ye a de be ga ro, phya thakin ye no go ba do go, ji nyo na pi pa de. Phya thakin ye no do ga ni pi de nao, mua cha lai de, so ma ton de ne ti ha sa ga ri go, ဉာဏ်ညောနာဖြစ်ပါတယ်တတိယစကားတွေဟာလူတွေအတွက်အလင်းဖြစ်ပါတယ်လူတွေဘဝအသက်ရှင်ဖို့အတွက်မိခဲ့သူနေထိုင်အသက်ရှင်ရမယ်ဆိုတာကိုတွင်တင်လမ်းပြပေးတဲ့အလင်းဖြစ်ပါတယ်အပြစ်နဲ့တည်ခြင်းရဲ့အရေးမှာရှောက်လန်းနေတဲ့လူတွေအတွက်အသက်ရှင်ခြင်းလမ်းကိုပြပေးတဲ့တရားအလင်းဖြစ်ပါတယ်တတိယအလင်းကိုမြင်နိုင်ဖို့တရားအလင်းကိုလက်ခံနိုင်ဖို့ တရားအလင်းကိုကျင့်ကြံနိုင်ဖို့ရှောက်လန်းနိုင်ဖို့အတွက်ပရမအူဆုံးလိုအပ်တဲ့အရာကတော့နောင်တရားဖြစ်ပါတယ်။ဒါကြောင့်မို့သခင်ဖျားကစတင်တရားဟောတဲ့အခါမှာအရင်ဆုံးပြောပြသွန်သင်တာကတော့နောင်တရရကြလောကောင်းကင်နိုင်ငံသည်မီးလာပြီဆိုတဲ့စကားလေးပဲဖြစ်ပါတယ်။ဒီနောင်တရရကြလောဆိုတဲ့စကားလုံးကသခင်ခရစ်တော်အချိန်ကြားမှာပြောတာမဟုတ်ဘဲနဲ့ သခင်ဖျားရဲ့ကြွလာမဲ့လမ်းကိုပြင်ဆင်ခဲ့တဲ့ယောဟန်ဗတ္တိဇံအချိန်တည်းကနေပြီးတဲ့နောက်ပြောခဲ့တဲ့စကားဖြစ်ပါတယ်။ယောဟန်ဗတ္တိဇံတရားဟောတဲ့အခါမှာလဲနောင်တရရပြီးတဲ့နောက်ဖျားသခင်ကြွလာမဲ့လမ်းကိုပြင်ဆင်ကြဖို့တွင်တင်ဆုံးမခဲ့ပါတယ်။ဒီပြင်နောင်တရတရားနဲ့ဆိုင်တဲ့ဗတ္တိဇံကိုလည်းလူတွေကိုပေးခဲ့တာဖြစ်ပါတယ်။ဒါကြောင့်မို့နောင်တရရကြလို့ဆိုတဲ့ စကလုံးဟာယောဟန်အချိန်တွေကနေစတင်ခဲ့ပြီးတဲ့နောက်သခင်ခရစ်တော်ကလည်းသူ့ရဲ့ဖျားသခင်ရဲ့နိုင်ငံတော်နဲ့ဆိုင်တဲ့တရားတော်ကိုစတင်မပေးခင်မှာနောင်တရရကြလို့ဆိုပြီးတဲ့နောက်ကြိုတင်တတိပေးအနီးကပ်ပြင်ဆင်တာဖြစ်ပါတယ်ဖျားရဲ့နိုင်ငံတော်ကိုကျွန်ုပ်တို့အထဲမှာလက်ခံနိုင်ဖို့အတွက်ဖျားသခင်ရဲ့နိုင်ငံတော်ကျွန်ုပ်တို့ရဲ့အကြားမှာကျွန်ုပ်တို့ရဲ့အထဲမှာ တည်ရှိနိုင်ဖို့အတွက်နောင်တတရားဟာအရေးကြီးပါသလားလို့မေးမယ်ဆိုရင်အလွန်အရေးကြီးပါတယ်လို့ပြောကြရမှာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အပြစ်ဟာကျွန်ုပ်တို့ကိုဖျားသခင်နဲ့ဝေးကွာစေတဲ့အရာဖြစ်ပါတယ်။အပြစ်လမ်းကိုရှောက်နေတဲ့၍ကျွန်ုပ်တို့တွေဟာဖျားသခင်နဲ့ပြန်လည်ပေါင်းဆက်ဖို့ဖျားသခင်ရဲ့နိုင်ငံတော်ကျွန်ုပ်တို့အထဲမှာရောက်ရှိလာဖို့ဆိုတာဘလို့မှမဖြစ်နိုင်ပါဘူး
ပြာဒခင်စီကိုမျက်နာမူပြီးမိမိတို့ဘဝကိုပြန်လဲအစာပြုမှသာဖျားဒခင်ရဲ့နိုင်ငံတော်ကကျွန်တို့တို့စီကိုရောက်လာနိုင်မှာဖြစ်ပါတယ်။ချလာစွာသောညီကိုမောင်နှမပေါင်းတို့တခင်ဖျားဒီနေ့ထပ်ပြီးတဲ့နောက်မိန့်ကြတာကတော့ကောင်းကင်နိုင်ငံတော်နီလာပြီဆိုတဲ့စကားလေးဖြစ်ပါတယ်။ကောင်းကင်နိုင်ငံတော်ဆိုတာကဖျားဒခင်ရဲ့နိုင်ငံတော်ကိုရည်ညွှန်းတာဖြစ်ပါတယ်။ဖျားဒခင်ရဲ့နိုင်ငံတော်ဟ
sajabare. Ari, kaungi nangando, piadiki nangando, suragale, piaye aloro, piesone nea de cupcebare. Diniama, the king crito yenyo nagaro. A gaye genotu regale, piadiki aloro dai, neta attention jame, solution ye, genotu sima, piadiki nangando, yaushi laro mapcebare. Tajamo, the king piaga. Piaie nangano, nila bi so bidena, menja kerapchipare. Piaie alurosura pale, strago, sepi shiame suile. Camiro piaie aluroga, taro piago, na tangin, taro piaie, tonde somararigo, laina jinjan jingobe, solo rapchipare. Genoturiha, ludaria, the kempia, soma tonde lampiare. Tiazgarigo natang pirena, laina jinjanjari, solution ye. Genotu e lema, piadikinye nangano, yao labi chipare. Payaye aluro pisone niaha, piadikinye nangano, tishire nia chipare. Daha, the king quito you sound lagere, a gowns on less home chipare. Tajamu, genotu riha, the king pia, don't think soma lampiare,
တရားစကားတွေကိုကောင်းမွန်စွာလိုက်နာကျင့်ကြံအသက်ရှင်ကြခြင်းအပြင်ဖခင်ရဲ့နိုင်ငံကိုပိုင်ဆိုင်ထိုက်သူများအစဉ်အမြဲဖြစ်ကြဖို့ကြိုးစားကြရအောင်လို့အားလုံးကိုနှိုးဆော်တိုက်တွန်းရင်းမျှဝေပေးလိုက်ပါတယ်။အလုံးစုံကိုတက်နိုင်တော်မူသောအနန္တကုရောရှင်ဖျားသခင်ခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်သည်တင်တော်အားကောင်းချီးမင်္ဂလာပေးတော်မူပါစေသော။အာမင်။